နိုင်ငံတော်ကရတပ်ပြစ်သူတွေတပ်ဖြတ်ခံရမှုတွေအတွက်အဓိကတာဝန်ရှိတဲ့အာဏာသိမ်းစစ်ကောင်စားဟာသူမွေးဖားရဇာတိဖြစ်တဲ့မကွေးတိုင်းကစီရီတစုကိုရရအစီရင်တွေနဲ့ထိတင်လိုက်ပါတယ်အသက်60ကနေကျော်အရွယ်စစ်ကောင်စားဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဟာပွင့်ဖြူမြို့နယ်တပ်တာပန်းတောင်ကြီးဝါကရှိပီးသားစီရီစုကိုပြန်လည်မုံမံပြီးတော့ထိနဲ့စိန်ဖူးတော်တင်တဲ့အခမ်းအနားကိုဖေဖော်ဝါရ
ွက်အပါအဝင်ဟိန္ဒမနုတိဟဆင်နဂါစတဲ့အယုတ်တွေထည့်သွင်းထားတာကိုလည်းမြန်မာနောင်းကရရှိတဲ့ဓာတ်ပုံနဲ့စစ်ကောင်စီကထုတ်ပြန်တဲ့ရုပ်သံမှတ်တမ်းတွေမှာတွေ့ရပါတယ်အဘိယဇာရကအင်းလို့ခေါ်တဲ့အဲ့ဒီအင်းကွက်ဟာစစ်ကောင်းဆောင်ရဲ့အသက်အန္တရာယ်ကိုကာကွယ်ဖို့အတွက်အစီအရင်တွေဖြစ်တယ်လို့လုံးကျော်ရေးရအမိမဖော်လို့တဲ့လုတ်သက်ည20ရှိသူဗေဒင်ပညာရှင်တူဦးကပြောပါရယ်။အဲ့ဒီ AS အောင်တိုင်းတော့အတိုက်ကန်လုတ်ရပေါ်ကတူလေဦးအန်ဒီမပြူနေဘူးတော့အတန်ဒီလောဝမထိကိုက်နိုင်ဘူးဗျာအတန်ဒီလေ။ဒီဆိုင်ကမှအဲ့ဒီအင်းကိုချပြီးတော့တည်ထားရင်သူကအောင်တေစားဆိုအောင်နေတယ်ပေါ့။အဓိကတော့ဟိုတူမကန်နိုင်အောင်တူမထိအောင်လစီနေတာပဲ။တူမလုပ်ကြအောင်လို့တူမတိုက်နိုင်အောင်လို့လုပ်တာပဲ။စီရီယဘွဲမီဟာတက်တာပန်းတော်ဖြစ်ပေမဲ့လည်းအာနာသိန်းစစ်ကောင်းတော်ကစัจကြပန်းတော်လို့စီရီယဘွဲအမီကိုပြောင်းလဲလိုက်ပါတယ်။ဒီလိုပြောင်းလဲလိုက်တာဟာတင်းထားတဲ့အာနာကိုကြာကြာချုပ်ကင်ထားလို့တာကြောင့်လို့အဲ့ဒီဗေဒင်ပညာရှင်ကခန့်မှန်ပါတယ်။စီရီယညံတော်ဟာ45ပေဖြစ်တဲ့အတွက်ကိုကနန်ဖြစ်တယ်လို့ထီးတင်တဲ့10ရက်2လ2022ခုနှစ်ရဲ့ရက်စွဲကနန်းတွေကိုပေါင်းလိုက်ရင်လည်းကိုကနန်ရပါတယ်။အရင်အာနာသိန်းစစ်ဗိုလ်ချုပ်ကြီးတွေအနေနဲ့ဗေဒင်ကိန်းကန်းအရကိုကနန်းကိုအလေးထားသလိုအခုအာနာသိန်းစစ်ကောင်းသောမင်းအောင်လှိုင်ရဲ့ထီးတင်ပွဲဟာလည်းစစ်ဗိုလ်ချုပ်တွေရဲ့ဗေဒင်ရရယူသွမှုကိုအများသိထုတ်ဖော်ပြသလိုက်တာပါထီးတင်ပွဲမှာခေါင်းလောင်းကိုးချက်ထိုးသလိုထီးတင်တဲ့အချိန်ဟာလည်း 9:45 မိနစ်ဖြစ်တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်ဒါအပြင်အဝါရောင်အသုံးဆောင်တွေထုံမွန်းတဲ့အဲ့ဒီထီးတင်ပွဲမှာအဝါရောင်ထန်းသီးမုံကိုလည်းသတိအနေနဲ့အပြည့်တတ်တွေကိုကြွေးတယ်လို့ကိုရိုင်းသွားရောက်ခဲ့တဲ့ဒေသခံတူဦးကိုကိုကာပြီးမြန်မာနောင်ရဲ့သတင်းရင်းမြစ်တူကအခုလို့ပြောပြပါဗျ။ကဝီချိုတဲဆိုလည်းပေါ့လားဘာလို့တွားဒီကလုံးလုံးကောင်းရတယ်။ဒီကတာပြောလာသူရဲ့အဘော်တိုင်းကိုလိုက်တော့ရတယ်စကန်နဲ့ပြကုန်းလာရည်စင်လာတယ်။အချင်းရနှစ်ခါချင်းကုန်းလာရည်စင်လာတော့ပေါ်ဒီအယောဆောင်နေရတယ်ဘာရမိုင်းနေဘောရနော်တဆက်ကရပါပြီတော်လို့ပုံမှန်ပြည်တိကဝီချောတဲ့လိုက်တော့ဆောင်းကြသွားတယ်အဝါရောင်ရွှေဝါရောင်ဝါဒီတော့ကိုရတာနေရဝရတယ်တာဒီမောကကျွေးတယ်သတ်စတိတယ်စတိရတော့ကိုစားတယ်ကျွေးရတယ်အနာသိန်းစကောင်းဆောင်အတွက်အဲ့ဒီအစီအရင်တွေကိုစီမံပေးသူဟာဝစီဘိတ်ကိုတော်လို့လူသိများတဲ့ရှမ်းပြည်နယ်အရှေ့ပိုင်းကအသက်64နှစ်အရွယ်ဦးကောဝိဒဖြစ်တယ်လို့ဒေသခံတွေကပြောကြပါတယ်ဒါပေမဲ့ထီးတင်ဘွဲရဲ့ရုပ်တံနဲ့ဓာတ်ပုံမှတ်တမ်းတွေမှာတော့ဥကောဝိတာကိုမတွေ့ရပါဘူး။ဗေဒင်ပညာနဲ့နှစ်ပေါင်း20လောက်အသက်မွေးဝမ်းကြောင်းပြုလာတဲ့ဗေဒင်ဆရာကတော့ထန်းသီးမုံကျွေးတဲ့ရတရာဟာအားနည်းချက်ရှိတာကြောင့်စစ်ကောင်းဆောင်အနေနဲ့ထီးတင်ဘွဲကပြန်ပြီးနောက်ပိုင်းမှာသတင်းစိုးတစ်ခုခုကြားရလိမ့်မယ်လို့ဖေဖော်ဝါရီလ10ရက်နေ့မှာမြန်မာနိုင်ငံကိုအခုလိုပြောခဲ့ပါဗျာ။မရောလာဘာဘုတ်တည်နေမှာဆိုတော့ကြောင်ကဂျာတာပရိယာဒီပီဖြစ်တယ်တရားဒီလားနောက်ပြီးတော့သူကဘောဓဘူးသားဆိုတဲ့အတွက်ကြောင်ဂျာတာပရိအညွန့်လည်းဖြစ်တယ်အညွန့်လည်းဖြစ်တယ်ဆိုတော့ဂျာတာပရိနဲ့ရောင်ဖြစ်တယ်အဝါရောင်ဝစ်စင်တိုင်းလဲဒါကူကကြတော့သူ့ရဲ့အထွန်းကစနေပြမရောလာသူ့ရဲ့အထွန်းကစနေဖြစ်တဲ့ကြောင်မလို့သူကဒီစနေနဲ့ကျွေးတာအဲဆန်ဒီဘောဘောသူကအထွန်းကိုလှူဆောင်းစားရတယ်တဲ့ဘီလီပညာမှာလေအဲဒီဘောဆိုအဲစနေနဲ့ကိုသူကကျွေးတာဒါပေမဲ့အဲ့ဆက်နေတဲ့ကျွေးရတကယ်တမ်းကျတော့သူပါတယ်ဗျတတိနဲ့တတိနဲ့စတုဖြစ်နေတဲ့အတွက်ကြောင့်မလို့ထန်းသီးမုတ်ပြီးတဲ့အတွက်ကြောင့်မလို့သူကအဲ့ဒါသူ့ပြန်ဖိုက်တယ်ထန်းသီးမုတ်ကျွေးတာအဲ့ဒီချက်ကသူခိုက်သွားတယ်အဲ့ဒီဆိုအဲ့ဒီချက်ကသူအညံ့ရှိတယ်မရဘူးအဲ့ဒီကပြန်သွားပြီးလို့ရှင့်အဲ့ဒီအောက်လက်ကသာနဲ့ပတ်သက်လို့ပဲဖြစ်ဖြစ်အဲ့ဒီဒီကျွန်တော်တို့ဖွဲ့စည်းနေတဲ့ပတ်သက်လို့ပဲဖြစ်ဖြစ်အဲ့ဒီလက္ခဏာတွေကတရေစိုးတို့ခုကြားလိမ့်မယ်လောကီအစီအရင်ကိစ္စတွေဖြစ်တဲ့အတွက်ဘယ်သူမားတယ်ဘယ်သူမှန်တယ်ဆိုတာကိုတော့အတိပြုနိုင်ခြင်းမရှိပါဘူး။ဒါပေမဲ့လည်းထေရဝါဒဗုဒ္ဓသာသနာနဲ့ဆန့်ကျင်တဲ့လောကီအစီအမံတွေအပေါ်မှာစစ်ဘုရုပ်တွေရဲ့တင်းညွတ်မှုကတော့အခုမှမဟုတ်ပါဘူး။ဗေဒင်ရရရာတွေနဲ့တိုက်ရိုက်တက်ဆင်အယူဆတွေကိုစစ်ကောင်းဆောင်နေဂျာမန်အမြင့်တွင်နေတဲ့အကြောင်းကိုပြောပြသူကတော့အာနာဖီဇန်ရေးလှုပ်ရှားမှုစီရီယံမှာပါဝင်နေတဲ့ဗိုလ်ကြီးစင်ရောပါ။ဒီမြောက်မှန်တဲ့ဘာဘလို့လဲ
ဖြစ်တယ်ဆိုတော့စခန်းသိမ်းတယ်စခန်းတိုက်တယ်စစ်ကြောင်းထမ်းတယ်ရှေးကြောင်းထမ်းတယ်ဆိုဒီအစီအရင်တွေလက်ဖွဲ့တွေအင်းနေဒီကျွန်တော်တို့ဒီအရာရှိတွေတော်တော်များများဆိုရင်ကျွန်တော်တို့ပူပြီးတော့ရပါတော့အင်းနေပါတယ်တခြားလိုက်ဆိုပြီးတော့လေအဲအဲ့ကျွန်တော်တို့ဒီကြီးကအင်းနေဒီအုတ်ထုတ်တွေမှာကျွန်တော်တို့ဒီဖျားပုံတော်တွေနဲ့ဒီအင်းကွက်တွေအကုန်လုံးမှာအကုန်လုံးကျွန်တော်တို့ထည့်ရတယ်
ိုင်းတဲ့အကြောင်းကိုလည်းဗိုလ်ကြီးစင်ရောကအခုလိုဆက်ပြီးပြောပြပါဗျာ။ဒီမြောက်လမ်းလက်ထက်ကျွန်တော်တို့ဒီ EOS ထဲရတယ်ကဒီမြောက်ဖြား EOS ပဲအဲသူအဲ့ဆယ်ဘုံတဘုံကိုတိုက်တယ်အဲ့မှာကျွန်တော်ပါတယ်ပါတော့ပထမတစ်ခါတိုက်တယ်ဒီကစနိုင်တီတီမှာဖုန်းပြီးတဲ့အချိန်တိုင်းတိုက်ခိုင်းတာဒါမှကျွန်တော်ကတက်တိုက်တယ်ဒါမှ17နာရီဘုံမှာကျတော့ဒီဟာတက်ကွင်းချင်းကိုဖြတ်ရတာဘလုံးမှမဖြစ်နိုင်ဘူးဒါမှကျွန်တော်ကလည်းအမိန်ဆိုတော့ကြောက်တော့လောက်ရတယ်ဒါမှပြန်လန်ကြပြန်လန်ကြတော့ပြန်လန်ကြဆိုမအောင်မျိုးပေါ့အတန်းရဲ့နေရင်အချိန်ဆက်မှုရတယ်ပါဒါမှဘာပြန်လာလဲဆိုတော့ဘင်းတို့ထဲမှာဖောက်တဲ့သူပါတယ်ဝက်သားစားတဲ့သူပါလို့ဘာဖြစ်တယ်ဘင်းကပြောအောင်ဝက်သားစားတဲ့ဝက်သားမပြောနဲ့ဒီမှာကျွန်တော်မှငါတက်တာတည်းငါတက်တာတော့မှပဲဖျောင်းနိုင်ကြီးနဲ့ညောင်းထဲမှာလည်းမင်းရှို့လို့မရတော့ဖျောင်းနိုင်နဲ့မင်းနဲ့ချက်ပြီးစားရတာကျူးလွန်နေတဲ့မတော်မတရားမှုတွေကိုဖုံးကွယ်ဖို့အခုလိုဘေးဒင်းရရာတွေနဲ့လှုပ်ဆောင်နေတဲ့မင်းအောင်လှိုင်ဟာစိတ်ပိုင်းဆိုင်ရာယူသွမှုတစ်ခုခုခံစားနေရသူပဲလို့ဝါရော22ဝါရှိပြီဖြစ်တဲ့နေဦးတော်လည်းတန်ခါကွန်ရက်ကဆရာတော်ဦးဝါရမကခုလိုမိန့်လိုက်ပါတယ်ခင်ဗျာ။ဒါကိုကဘလို့ပဲဒီရရာချီတာတွေဓာတ်စင်တိုက်ရိုက်တာတွေအင်းအိုက်ကလေးလက်ဖွဲ့မန္တန်လေးဘလို့ပဲလုံနေကိုလုံရက်မှားနေကိုကိုယ်တိုင်သိဒါတွေကစိတ်တစပါပဲ။တနည်းပြောစိတ်ပိုင်းဆိုင်ရာသူကအပေါ်မှာချစ်ချစ်ကိုမေးဟာဒီပညာရှင်တွေလည်းအလုံးသိတယ်ခုတကယ်တမ်းကျအလုံးနားလည်ပါအာနာရှင်တွေလေ့လာလို့ကျင်သူကစိတ်ပိုင်းဆိုင်ရာယူသွမှုတစ်ခုခုခံစားနေရတဲ့သူတွေပဲသူကပုံမှန်မဟုတ်တော့တဲ့စိတ်ပိုင်းဆိုင်ရာအတွေ့အော်မျိုးရှိတဲ့သူတွေပဲနောက်ဆုံးကဒီပုဂ္ဂိုလ်တွေဟာသူများကတက်ဖြတ်ချင်းကြောင့်တင်းတင်းမတင်းသူတို့ဘုရားသူတို့ကိုသူတို့ဆုံးစီရင်ရင်းမဲ့ပဲဒီနေ့ခေါင်းမှာအာနာရှင်တွေဒီလိုပဲဆုံးမသွားကြတာများတာဒါကြောင့်မလို့ပေါ့နော်ဒီလိုအဲ့တော့ကိုကနန်းကြိုက်တယ်ဆိုတော့အဲ့တော့ကနန်းတွေကသက်ရောက်မှုဖြစ်မှာလားကျင့်သုံးတဲ့ထားရှိတဲ့စိတ်ထားနှလုံးသားတွေကတရားမှုဖြတ်လာဖြစ်ပါလားဆိုရင်အဲကျင့်သုံးတဲ့တရားမားတွေကပဲတရားမှုဖြစ်ပါလေတကယ်တမ်းကျတော့အခုတိုင်းပြည်ကိုအနိုင်ချနေတာပြောတာသူတို့စိတ်နှလုံးအိမ်ပါအောင်ချိန်မီအောင်ကဲသူဘူးနေပါเนาะချိန်မီအောင်ဆိုတာကမိလောင်ထားတဲ့ချိန်ပေါ်အပြင်ကတော့တကယ်ပြကြမသွားဘူးအပြင်ကတော့ချိန်လုံးလေးတွေးရတာပဲသွားတော့မကန်ကြီးနဲ့လက်ကိုပြတ်ကြအောင်ပူတာမျိုးပေါ့เนาะအဲ့တော့ချိန်အကောင်းမဟုတ်ဘူးအဲ့တော့မီဥစားပေါ့เนาะမီပုံထဲမှာကြထားတဲ့ချိန်လို့အတွင်းထဲမှာအပူကဒီကောင်လေးလိုက်စားနေအဲ့လိုက်စားနေတဲ့အပူတွေကြောင့်အเจ้าမန်ကိုမဖြစ်ကျင်မဲနဲ့အမားတွေကိုခွာမချနိုင်ရဲနဲ့နော်တိုင်းမျိုးချမ်းသာဒုက္ခမရစေခြင်းပဲနဲ့ဒီလိုအလုံမျိုးရေရရှိတဲ့အလုပ်တွေကိုသူ့စိတ်ထဲကချိန်မီအုံးကိုပူနေတဲ့အပူကိုတတ်တာရရစေဖို့ရဲ့ဟုတ်လားအချိုးချမ်းသာကြီးရလို့များဆိုညှို့လင့်ချက်ရင်နဲ့အเจ้าမန်တွေမဖြစ်ခြင်းပဲနဲ့အเจ้าမားတွေကိုဆက်ပြီးတော့သူတို့လှုပ်ဆောင်နေခြင်းဖြစ်တယ်ပို့ပြီးတော့တွင်းဆုံးကြတော့မှာပါပဲခွန်မဲ့